အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကတော့ကျွန်တော်ရဲ့ချက်မိတ်ကလပ်ကနေပြီးတော့ပြန်ပြီးကြိုးဆိုပါတယ်ဒီနေ့ကတော့ကျွန်တော်ပွဲထိုးပြမှာမဟုတ်ဘူးပေါ့နော်Bishop Open นี่ကျွန်တော်အကြိုက်ဆုံး Open နေ့တွေကတခုပေါ့နော်ကျွန်တော်ကစားပွဲကြီးမှာနိုင်တဲ့ထဲမှာကျွန်တော်အကြိုက်ဆုံး Open နေ့တွေတခုကိုကျွန်တော်ပြပြပေးမှာပေါ့နော် Trust ပေါ့နော် Trust ကလေးတခုကိုကျွန်တော်ပြပြပေးမယ် Bishop Open နေ့ Trust ကလေးပေါ့နော်ဒီကစားပွဲမှာဆိုရင်ကျွန်တော်အဖြူဘက်ကကိုင်မယ်ဆိုရင်ကျွန်တော်ကဘရင်ရှိရပုံပေါ့နော်ဘရင်ရှိရပုံကို Evo ကိုနှစ်ကွက်တက်တယ်အဲ့ဒီမှာကျွန်တော်တို့အနက်ဘက်ကနေလည်းကျွန်တော်တို့ဒီမှာသူကပုံစံတူပေါ့နော်ပြန်ပြီးတက်လိုက်မယ်ကျွန်တော်တို့ E5 E4 E5 ပေါ့နော်ပြီးရင်ကျွန်တော်တို့ဒီ Bishop နဲ့ကျွန်တော်ဒီမှာ Bishop Open ဆိုတော့ Bishop Open ဆိုတော့ Bishop ကိုနင်းထုတ်မယ်သူကလည်းအဲ့မှာကျွန်တော်တို့ပုံစံတူလိုက်ပြီးထုတ်လိုက်မယ်ဗျ Bishop ကိုလေကျွန်တော်လည်းအဲ့ပုံဒီအနေထားလေးပေါ့နော်ဒီအနေထားလေးကိုချက်မှတ်ထားပြီဒီအနေထားလေးကျွန်တော်ပွဲလေးမှာကျွန်တော်ကျုံးလာပြီဆိုရင်ဒီလိုအနေထားကျုံလာပြီဆိုရင်ကျွန်တော်နိုင်တဲ့ပွဲရများရပေါ့နော်ဒီ line လေးကိုလည်းကျွန်တော်နည်းနည်းလေ့ကျင့်ထားရပါတယ်အဲ့ဒီမှာဆိုရင်ကျွန်တော်ကဒီမှာပြင်မရှိရပေါ့နော်ပြင်မရှိရပုံကိုနှစ်ကွက်တက်လိုက်တယ် D4 ဆိုပြီးတက်လိုက်တယ်အဲ့ဒီမှာဆိုသူ့မှာရွေးချယ်စရာနှစ်ခုရှိသွားတယ်ကျွန်တော်တို့ Bishop နဲ့စားမလားပေါ်နဲ့စားမလားနှစ်ခုရှိသွားပြီပေါ့နော်အဲ့မှာဆိုရင် तू ကပွဲထဲမှာဆိုရင်အခုဒီနေ့ကျွန်တော်ပြပြမှာတော့ပေါ်နဲ့စားရလေးကိုကျွန်တော်ပြပြလိုက်မယ်ပေါ်နဲ့စားတာကိုပြပြမယ်နော်နောက်နေ့ကျရင်ကျွန်တော် Bishop နဲ့ဒီပုံကိုစားတဲ့ဥစ္စာလေးကိုဆက်ပြီးတင်ဆက်ပေးမယ်ဒီနေ့ကတော့ကျွန်တော်ဒီပုံနဲ့စားတဲ့ဥစ္စာလေးပြပြမယ်တကယ်လို့မှ तू ကအဲ့လိုပုံနဲ့စားလိုက်ပြီဆိုရင်ကျွန်တော်တို့ပုံပေါ့နော်ကျွန်တော်ကပြန်စားလို့မရဘူးဒီမှာနဲ့ तू ကဒီမှာသူ့ရဲ့ Bishop နဲ့ထောက်ထားဆိုတော့ကျွန်တော်ရဲ့ပြင်မနဲ့စားလို့မရဘူးဒါပေမဲ့ကျွန်တော်တို့ကဒီမှာ Bishop နဲ့ trust ပေါ့နော်ဒီ Bishop နဲ့သူ့ရဲ့ဒီ wish bone ကျွန်တော်တို့ဒီဘရင်ရှိရဒီပုံက wish bone လို့ခေါ်တယ်ဗျအဲ့ပုံကိုကျွန်တော်သွားစားလိုက်မှာဘာထောက်မှမရှိဘူးနော် software file ရပါတော့ကျွန်တော်တို့ဘာထောက်မှမရှိဘူးကျွန်တော်ဒီတိုင်းကျွေးလိုက်တာBishop ဘရင်ကစားမှာပဲအောက်လို့တော့ပြေးလို့လည်းမကောင်းဘူးအဲ့ဆိုတော့ဘရင်ကစားမှာဒါကြီးအထောက်လည်းမရှိတော့ကြဘရင်ကစားလို့ရတယ်ဗျစားမယ်အဲ့ကြရင်ကျွန်တော်ကဒီမှာအလကားကျွေးလိုက်တာတော့မဟုတ်ဘူး Bishop ကိုလေအဲ့မှာကျွန်တော်ကဒီမှာဘရင်မနဲ့ဒီမှာချက်မယ်အဲ့လိုမျိုးချက်တဲ့အချိန်မှာကျွန်တော်ကစားပွဲကြီးမှာကြုံရပြီဆိုရင်သူတို့နည်းနည်းကြားသွားအဲ့နေမှာစဉ်းစားရနေတက်သွားတယ်ဘာလို့ဆိုတော့သူတို့ရဲ့ဒီမှာ Bishop ကလည်းကျွန်တော်ပြန်ပြီးရပြီအဲ့လိုမျိုးဖြစ်တာပေါ့နော်သူတို့ရဲ့ Bishop ကိုကျွန်တော်ပြန်ပြီးရတယ်အဲ့တော့သူတို့ရဲ့ Bishop လည်းသူကကားခြင်းနဲ့အခုဘရင်မကိုချက်ထားဆိုတော့သူတို့ကလှုပ်လို့မရဘူးအဲ့ဒီမှာကစားပွဲတွေမှာကျွန်တော်ရဲ့ကစားပြိုင်ဘက်တွေကဘယ်လိုပြန်ပြီးတုတ်ပြန်လဲဆိုရင်ဒီပွန်းနဲ့ပေါ့နော်ကျွန်တော်ပြန်ပြီးတော့ဘရင်မကိုမောင်းတယ်ဒီလိုကာတယ်ပေါ့နော်ကာတဲ့ချိန်ကျရင်ကျွန်တော်ကသူ့ရဲ့ Bishop ကိုသွားစားတယ်ဒါဆိုရင်ကျွန်တော်မှတ်ရှင်းတူသွားပြီကျွန်တော်ကလည်းဒီမှာဆိုရင်သူ့ရဲ့ Bishop တကောင်နဲ့ဘုန်းတကောင်ကိုရတယ်သူကလည်းကျွန်တော်ရဲ့ Bishop တကောင်နဲ့ဘုန်းတကောင်ကိုရတယ်ဒါပေမဲ့ကျွန်တော်သားသွားတာဘာလဲဆိုတော့သူကကာဇယ်ချင်းလို့မရတော့ဘူးကျွန်တော်ကကာဇယ်ချင်းလို့ရသေးတယ်အဲ့ဟာလေးကွာသွားတယ်နော်အဲ့ဒီမှာကျွန်တော်ကသူ့လဲပေါ့နော်ကျွန်တော်စားပြီးသွားတယ်ဆိုတော့သူကဒီမှာမြင်းကိုထုတ်မယ်ဘာလို့လဲဆိုတော့သူဒီပုံးလေးကိုကယ်ချင်းလို့ပေါ့နော်ဒီမှာဟန်းနေရလေအဲ့ပုံးလေးကိုကျွန်တော်စားမှာဆိုလို့သူကမြင်းကိုတက်မယ်တက်ပြီးတော့အဲ့ပုံးကိုကာကွယ်တယ်အဲ့ချိန်မှာကျွန်တော်လည်းမြင်းကိုထုတ်တယ်ဘာလို့မြင်းထုတ်တာဆိုတော့ကျွန်တော်ကားဆက်ချင်းတော့မှာအဲ့ဆိုတော့ကျွန်တော်မြင်းကိုထုတ်တယ်ပေါ့နော်မြင်းကိုထုတ်တဲ့အချိန်မှာသူကကျွန်တော်ရဲ့ပြင်မကိုမောင်းတယ်ဒီကျွန်တော်ကစားပွဲလေးတွေမှာကြုံရတယ်ပေါ့နော်အဲ့လိုမျိုးကစားကျွန်တော်ဒီလိုအနေထားရောက်ပြီဆိုအဲ့ဒီနေရာလေးကိုတော်တော်သဘောကျတယ်အဲ့မဲ့ကျွန်တော်ရဲ့ပြင်မကိုမောင်းတယ်အဲ့မှာကျွန်တော်ဒီမှာချက်တယ်သူ့ဘရင်ကိုချက်တော့ကြတော့ तू ကအမှန် तू ကဒီမှာပေါ့နော်အကောင်လေးထုတ်မယ်ဆိုပြီးတော့အဲ့လိုဒီကောင်လေးကိုရွှေ့လိုက်တာဒါပေမဲ့ तू ကဒီမှာသူ့ရဲ့ကာဆရာထုတ်ပြီးတော့ကာလို့ရသွားတယ်အဲ့ဒီမှာဆိုလေကာလိုက်တယ်ဒါပေမဲ့ကျွန်တော်ပြေးကြမလို့အဲ့ track လေးကတော်ကောင်းတယ်ဗျကျွန်တော်ပွဲရီထဲမှာဆိုလေတော်သဘောကျရပေါ့နော်ဒီ track လေးကိုသူကအဲ့လိုမျိုးကာလိုက်တယ်ကာလိုက်တော့ကျတော့ကျွန်တော်ကဒီမှာမြင်းနဲ့ဒီမြင်းနဲ့မချက်မှာချက်ဆိုတော့လည်းကျွန်တော်မြင်းကိုဒီမှာကျွန်တော်ရဲ့ကာဆရာဒီနောက်ကကာဆရာ dash line ကာဆရာနှမ်းမြော် supporting ပေးတာစားလို့မရဘူးသူ့ရဲ့ပြင်မနဲ့ဒီမြင်းကိုစားလို့မရဘူးအဲ့တော့ဒီမှာချက်ထားဆိုတော့စားရင်တော့စားလို့ရပါဘောနော်စားရင်ကျွန်တော်ကဒီမှာပြင်မနဲ့စားမယ်အဲ့ဆိုတော့သူ့ဘက်ကပြင်မကြတော့ကျွန်တော် AC နိုင်တယ်ဒီပွဲကိုအခုဆိုရင်လည်းသူ့ကိုဒီလိုချက်ထားတဲ့အတွက်ဒီမြင်းကိုစားလို့မရတဲ့အတွက်ကျွန်တော်ကဒီမှာနှစ်ကောင်ခွပြီးတော့ချက်လိုက်တာအဲ့ဆိုတော့ပြင်မပြင်ပြီးရမှာပေါ့နော်ဘရင်တကယ်လို့မှဘရင်ကဒီကိုပြီးမယ်ဆိုရင်ကျွန်တော်ဒီမှာခွာချက်ရမှာပေါ့နော်အဲ့လိုမျိုးခွာချက်ရမယ်ဒါဆိုရင်ဘရင်မကြပြီဟုတ်ပြီအဲ့လိုမဟုတ်ဘူးဆိုရင်တကယ်လို့မှဘရင်ကဒီကိုမပြေးဘူးအဲ့ line ကိုမပြေးပဲနဲ့ဒီဘရင်မနာကိုကတ်မယ်ပေါ့နော်ဘရင်မနာကိုကတ်ပြီးပြေးမယ်ဆိုရင်
ကျွန်တော်ကဒီမှာစားပြီးတော့သူ့ကိုချက်လို့ရတယ်ချက်လိုက်မယ်ဆိုရင်ဟိုသူ့မှာပြေးစရာကဒီတစ်ခွက်ပဲရှိတော့ပေါ့နော်တကောင်လဲကြာသွားပြီဘယင်းကြီးပဲသူကကိုင်းနေရကြဘယင်းကြီးပဲလိုက်ပြီးပြေးနေတာအဲ့တော့ဟိုတကယ်လို့မှသူဒီမှာတစ်ခွက်ပဲပြေးစရာရှိတော့တယ်ပြေးရင်ကျွန်တော်နောက်တစ်ခွက်ဆိုရင်ချက်မဖြစ်ပြီအဲ့လိုဒါချက်မဖြစ်သွားပြီပေါ့နော်ဟုတ်ကဲ့ပါဒီနေ့ကတော့ကျွန်တော်ဒီ Bishop Open လေးကိုပြပြပေးသွားဖြစ်ပါတယ်နောက်နေ့ကျရင်တော့ကျွန်တော်ထပ်ပြီးတော့ Bishop Open လေး live ပွဲလေးတွေကိုထပ်ပြီးတော့ကျွန်တော်ပြပြပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ